ปุ่นนี่นะบัดนี้ก็ตอนนั้นน่ะจนตะนี้จอตะคาคุยถั่วเลยถ้าจนได้ปิสมาเหมี่ยวป่ะเนาะอ๋อดีตะคาก็ทูจ่าอ่ะတော့ตะคาออริโอเนี่ยยกเนี่ยตะคาด้วยถั่วဖြစ်တယ်อ๋อだเว้ยนาวจันน่ะก็โหทะชิ้นปုံสันนี่ก็ปริเทศใจแม้ทะชิ้นปုံสันนี่ไปย้วยหลุดท่าดีคุยอ่ะดิสอดีคุยพี่จนนาวถั่วได้ทะชิ้นนี่จังกูลุชินน่ะกูลุดออกมาสอแล้วดีคุยอ่ะปริเทศนี่ใจแม้ทะชิ้นนี่ป่ะเนาะ MTV นี่ก็ดีคุยอ่ะทะชิ้น2ปုတ်ပါมั้ย MTV อ่ะ selection นี่เว้ย audio ทะชิ้นอะติ12ปုတ်ပါมั้ยนาวแต่จันน่ะนี่อารมณ์ก็ยกก็9ปုတ်ပါมั้ยไอ้ MTV 9ปုတ်ก็โห selection ป่ะจนย้วยท่าได้ทะชิ้นนี่ป่ะเนาะจนตะเฉ็ดแท้ไปดาป่ะ DVD เนี่ย audio เนี่ยป้องไปแล้วถั่วดาป่ะเนาะอดิก็ก็ပြောจินน่ะก็promotion ကျွန်တော်လာမဲ့ဟိုဟာ3ရက်နေကြရင် March 3ရက်နေကြ promotion ကျွန်တော်ရှိမယ် Lea Center Outdoor မှာဆိုတော့အဲ့ promotion မှာလည်းကျွန်တော်ဟိုတခြင်းနေအများကြီးဆိုမယ်တကယ်ချင်းအဆိုတော်ကြီးလည်းအများကြီးလာကြမယ်ပေါ့နော်အဓိကဟိုကျွန်တော်ကဟိုကျွန်တော်ဒီကြားနဲ့ payment နဲ့ payment နဲ့တော့လို့ပရိသတ်ကိုကျွန်တော်ပေးခြင်းတော့လေလက်ဆောင်ပေးခြင်းလို့ဆိုတော့ကျွန်တော်အသည့် company ရေးစရာလို့လက်ဆောင်နေဆိုအခုဆိုရင် J Master နေပြီးတော့ငွေပေါ့နော်တကယ်တကယ်ငွေအကောင်းစားတွေကျွန်တော်ဆယ်လုံးနောက်ပြီးတော့ဟို charger ဖြည့်ရဲ့ကျိုးတွေပေါ့နော်အဲ့လိုဘူးနေ10ခုအဲ့လိုမျိုးတွေရှိမယ်နောက်ပြီးပထမဆုံးပဲရောက်20ကို travel and tour တစ်ခုကနေပြီးတော့ကျွန်တော်တို့ 10% discount ကတ်တွေပေးမယ်ဆိုတော့နောက်ထပ်ကျွန်တော်ကိုယ်တိုင်ကျွန်တော်ပတ်စံနေကျွန်တော်စုပြီးတော့ကျွန်တော်လုပ်ထားတဲ့ coffee quad လေးတွေရှိရဲအဲ့ coffee quad လေးကရေနွေးထည့်လိုက်ရင်ကျွန်တော်ရုပ်ပေါ်လာပါပေါ့နော်ဆိုတော့အဲ့လိုမျိုး coffee quad ကျွန်တော်10ခုပေါ့နော်ကျွန်တော်ဒါတွေက lucky draw တွေကျွန်တော်ဖောက်ပြီးသွားမယ်အဓိကတော့လာတဲ့ပရိသတ်ကိုကျွန်တော်တကူတကလာတဲ့ပင်ပန်းခံပြီးတော့လာတဲ့လူတွေကိုကျွန်တော်အဲ့လိုဟိုပျော်သေးခြင်းနဲ့မဲပေါဝါရလူဆိုရင်တော့ပို့ပျော်ကြမှာပေါ့နော်အဲ့ဒီတော့ကျွန်တော် season နဲ့ဆိုတော့ now ဒီလို event ထွက်ဖို့ဆိုရတယ်ဟိုဈေးကွက်ကြီးကပြတ်နေပြီမဖြစ်နိုင်တော့ဘူးဒါကျွန်တော်အမှန်တမ်းပြောရရင်ဒါကျွန်တော် now အခွေတွေကြရင်ကျွန်တော် online ကနေပြီးတော့ပဲသွားတော့မှာဖြစ်တယ်ကျွန်တော် now လည်းဒီနှစ်ထဲမှာလည်းကျွန်တော် mini event ရှိရဲအဲ့ဒါလည်းကျွန်တော် online ကပဲသွားမှာဆိုတော့ကျွန်တော် event นี่မထွက်တော့ဘူးအဲ့တော့ကျွန်တော် season တစ်ခုရှိရဲမှားတဲ့လူကိုကျွန်တော်ကအချက်ကူးပြီးတော့ပို့ပေးမယ်ကိုယ်တိုင် handmade လုပ်ပေးမယ်စီမှန်တယ်ပြောရင်ဂီတာလောကဈေးကွက်ကအကုန်တည့်တိုင်းပြတ်နေတာလို့ထွက်တယ်မလို့အကုန်ရှုံးတာဒါပေမဲ့ကျွန်တော်တို့ဟိုလှုပ်ချင်လို့ဒါကိုတချင်းလေးကိုချစ်တဲ့ပရိသတ်တွေကိုတင်ဆက်ချင်လို့ဒါကျွန်တော်လှုပ်ကြတာဆိုတော့ဟိုဘယ်လိုခေါ်မလဲနောက်တချင်းလေးကြရင်လည်းထွက်လာမယ်နောက်နှစ်ကြရင်လည်းခွေထွက်ဖို့ရှိရဲဒါပေမဲ့ဒီလိုမျိုးအချက်လိုက်ကြီးတော့ Airban လိုက်ကြီးထွက်မှာမဟုတ်တော့ဘူးတော့အဲ့ဒါပြောချင်တာခွေရောက်ပြီမဲ့လူတွေကတော့အဲ့ဒါပြောဆိုကျွန်တော် lucky draw တွေအများကြီးဖောက်ပေးထားတယ်ဒီခွေလည်းကျွန်တော်ဟို3000 sign ball ရောက်ကို3500နဲ့ရောင်းတာပါချက်အထဲထဲမှာကျွန်တော်နှစ်ချက်ပါတယ်ကျွန်တော် Lyris ဟိုလဲပါတယ်ဟို DVD တစ်ချက်ပါမယ် Audio CD တစ်ချက်ပါမယ်အဲ့တော့ကျွန်တော်အမြတ်ကိုယူပြီးရောင်းရတာမဟုတ်တဲ့အခွေဖြစ်တဲ့တော့ကြောင့်ဟိုအခွေဝယ်ပြီးတော့လည်းတက်နိုင်အခွေဝယ်လို့ရရဲဆိုရင်ဝယ်လို့အဆင်ပြေတော့ခွေဝယ်ပြီးတော့အားပေးသေးခြင်းနဲ့ကျွန်တော်တယောက်တည်းမဟုတ်ဘူးကိုကြိုက်တဲ့မြည်သည့်အဆိုတော်ကိုမဆို original အခွေကိုဝယ်ယူအားပေးပြီးတော့ကျွန်တော်တို့ဂီတသမားတွေကိုကဲတယ်ပေးကြပါလို့ကျွန်တော်တို့ကရေးသုံးပြောနေရပြီဆိုတော့ကဲတယ်ပေးကြပါအားလုံးကိုဒါကျွန်တော်အနူးညွတ်ကျွန်တော် request လုပ်ခြင်းနဲ့ဒါပါပဲကျွန်တော်တော့ကျွန်တော် promotion အချိန်ရရင်လာပေးပါ promotion မှာပျော်တရားကောင်းတဲ့စီစဉ်နေအများကြီးကျွန်တော်လောက်ထားပါတယ်3ရက်နေ့ Lenan Center မှာညနေ4နာရီ9နာရီအောက်တိုဘာကျွန်တော်ဟိုအစိုးရရေးတငယ်ချင်းအစိုးရရေးအများကြီးအပြင်ကိုကျွန်တော် Lucky Draw တွေရောကျွန်တော်အစီအစဉ်တွေရောအများကြီးလောက်ထားပါတယ်လာခဲ့ပါလို့ကျွန်တော်နှွေးထွေးတာဖိတ်ခေါ်ချင်ပါတယ်